မင်္ဂလာပါအခုပြောမှာကတော့တင့်ရဲ့စာရွက်စာတမ်းတွေကိုဖုန်းနဲ့ scan ဖတ်နည်းပဲဖြစ်ပါတယ်တင့်ရဲ့ရုံးလုပ်ငန်းသုံးစာရွက်စာတမ်းတွေငွေရပြေစာဖြတ်ပိုင်းတွေစာအုပ်ထဲကကွက်ပြီးကူးကျင်တဲ့စာတွေ whiteboard ပေါ်ကစာတွေစတာတွေကို scanner မလို့ပဲတင့်ဖုန်းနဲ့ပဲအလွယ်တကူ scan ဖတ်ပြီးသိမ်းလို့ရတဲ့နည်းလမ်းလေးပါတင့်ဖုန်းမှာ Microsoft OneDrive application ရှိုံနဲ့လုပ်လို့ရပါတယ် Microsoft OneDrive app ကို Google Play Store ကနေအလွယ်တကူ download လုပ်လို့ရပါတယ်OneDrive application ကိုဖွင့်ပါကင်မရာပုံလေးကိုလက်နဲ့ဖိလိုက်ပါ scan လုပ်လို့ရတဲ့စာမျိုးစားတွေဖြစ်တဲ့ whiteboard document business card နဲ့ photo လေးမျိုးတွေက scan လုပ်မဲ့အမျိုးအစားကိုရွေးပါပြီးရင်မိမိ scan လုပ်မဲ့ area ကိုသတ်မှတ်ပါ scan လုပ်မဲ့ area ကိုအပြာရောင်ပေါင်းနဲ့ပြတာကိုအလိုရှိသလိုချိန်ပါမိမိလိုချင်တဲ့ area ရပါကအဖြူရောင်ဝိုင်းကိုနှိပ်ပြီးဓာတ်ပုံဆန်လုပ်ပါမိမိအလိုရှိတဲ့အနေထားကျယ်ဝန်းတိုင်ရပါက confirm ကိုနှိပ်ပါဒီအဆင့်မှာ scan လုပ်ထားတာကိုအလိုရှိသလိုပြုပြင်လို့ရပါတယ်အလိုရှိသလိုပြုပြင်ပြီးပါက done ကိုနှိပ်ပါscan လုပ်လိုက်တာကို PDF file အနေနဲ့ OneDrive မှာအလိုအလျောက်သိမ်းပေးပါတယ် Thank you